ကောင်းဆုံးကတော့ကွန်ဒွန်ပဲဗျာအကုန်လုံးကောက်ဝယ်လို့ရတယ်ဒါပေမဲ့မသုံးကျင်တဲ့လူတွေမှာလည်းအခက်အခဲဖြစ်နေကြတယ်ဟုတ်ကဲ့ဆရာကြီးပြောဆိုပြပြကျွန်တော်ပြောနေတော့ပြပြကောင်းဆုံးနဲ့ကိုကောင်းနဲ့ဆိုလို့ကျွန်တော်ကတော့ကွန်ဒွန်ကတစ်ပါပဲကွန်ဒွန်ကအရေးကြီးဆုံးပဲအရေးကြီးဆုံးမှာဆိုတော့ချိုးတော်သူတွေကတော့ကွန်ဒွန်ကြီးပဲနဲ့ဆိုပြီးမှာဆိုလို့လုံးကျင်မှာဆိုလို
့မင်္ဂလာပါရှင်။ကျမကဘုရားတော်ကိုဝေစားထားပါတယ်။ကလေးလေးကစေနာရှိတွေသူတဲနဲ့စေးတွေမြစ်သာတရားကြီးမှာလည်းအခွဲစည်းရပေးတဲ့စေးတွေကျေနာပြည့်စုံတဲ့ဆရာဝန်ကြီးရဲ့ပြုဆောင်ချက်မှုတွေပါ။တကယ်အစီအစီအစစ်စစ်ပေးလိုက်ပါတယ်။ကျမကလေးနဲ့တွေးထဲမှာတဲ့ HIV ကိုကောင်းရင်40အောက်တော့ရှာလို့မတွေ့ပါဘူးတဲ့။ဒါပြီးကျမကမိသားစုနဲ့ပါတော့ပေါ်တော့ရအောင်ဘာလို့လဲဆိုတော့မျိုးရုံမှလည်းမရှိဘူး။သူကဘာဖြစ်ချင်လဲဆိုတော့ဒီအိုးဟောင်ကြီးကဘယ်ခဏောင်းကြီးကဘယ်နေရာမှာတွေ့တတ်နေပါ့မလဲ။အဲ့ဒါကိုဘယ်လိုရှာရှာမလဲ။တွေ့ပြီဆိုလို့ရှိရင်ဘောဆေးတော့ရှိပြီဆရာကြီးကဘယ်လိုများကူတာပေးမလဲဆိုတော့အဲ့ဒါကိုအဓိကထားဖြေကြားပေးစီမှာရှင်။နံပါတ်1ကတော့ကျွန်တော်တို့က HIV ရှိမရှိကိုပိုးကောင်ရင်နဲ့အဓိကမစစ်ဘူးကျွန်တော်တို့ပုံမှန်စစ်နေတဲ့ကျွန်တော်တို့က antibody test လို့ခေါ်တယ်ပဋိပစ္စည်းအဲ့ဒီစစ်တဲ့နီးနဲ့စစ်တဲ့ဒါအများအလွယ်တကူစစ်နေတဲ့နည်းသွေးကိုစစ်လိုက်တာရှိပြီဆိုမှပိုးကောင်ရင်စစ်ပြီးတော့တိုင်းတာပါအဲ့တော့ပိုးကောင်ရင်40အောက်မှာဆိုတော့လုံးဝမရှိလို့လည်းဖြစ်နိုင်တယ်တကောင်ရှိလို့လည်းဖြစ်နိုင်တယ်နှစ်ကောင်ရှိလို့လည်းဖြစ်နိုင်တယ်အဲ့တော့တကောင်နှစ်ကောင်ရှိတာကအဲ့ဒီနီးနဲ့ပိုးကောင်ရင်နဲ့စမ်းလို့မရဘူးစောစောကပြောတယ်ပဋိပစ္စည်းကိုစမ်းတာကျွန်တော် antibody test လို့ခေါ်တယ်အဲ့ဒါလေးနဲ့စမ်းလိုက်ရင်ကိစ္စရှင်းသွားပါတယ်เนาะအဲ့တော့ရှင်းချင်မှရှင်းမှဒီကလေးမှာအဲ့တော့ဒါတော့ဟိုကကြွန်းသားလေဆရာဝန်ကြီးတွေပြလိုက်ရင်ရှင်းသွားမှာပါကျေးဇူးတင်ပါတယ်ဆရာဝန်ကြီးတို့အားလုံးကြားရတာပြည့်တယ်အားလုံးလည်းဒီကိစ္စကျေးဇူးတင်ပါတယ်ရှင်နောက်ထပ်မိကွန်းဖိတ်ပေါ်ပါတယ်ကျွန်တော်မျော်လင့်တာပေါ့နော်ဟုတ်ကဲ့လှုပ်ပါလှုပ်ပါဆရာပြီးတော့ကျွန်တော်မေးချင်တာတော့မိကွန်းနောက်ခုပါပထမမိကွန်းကတော့ဆရာမဆွေကိုမေးချင်တာပါအမေရနေကလေးကိုကူဆတ်မှုတော့ပေါ့နော်အရင်တော့ဒီအဆိုင်ကိုရှိတဲ့မိခင်တွေကလို့တိုက်တာ၆လတော့စိတ်တော့ကြီးလာတာမျိုးတွေရှိတယ်အခုခုနဆရာမပြောရတဲ့ဒီမှာဆိုရင်ဒီကစိတ်တော့လာတဲ့မိခင်ကလို့တိုက်လို့ဆက်ဖို့တော့ကတော့အခုလက်ရှိမြန်မာနိုင်ငံမှာဆိုအနေရတိုင်းတော့ရှိတယ်။ဒါပေမဲ့ပုံတရားနိုင်ငံတော့ခလေးလေးတွေ့သွားပြီတော့အဲ့ဒါလေးသိချင်ပါတယ်။ဒုတိယဘေးခွန်ကျတော့ဆရာကမေးနေတာပေါ့ဆရာစောစောပြောနေတယ်မှာဟို HIV ကိုရှိတဲ့သူတွေရဲ့90%ရတဲ့လုံလောက်ဒီဖြစ်နိုင်တယ်ပေါ့နော်။အဲ့လိုဒီဒီဖြစ်တဲ့ညမှာအဆုံးပြေပါတယ်လေဖြစ်တဲ့။အဲ့ဒီလိုဒီဒီဖြစ်နေတရားဒီတော့တဲ့အချိန်မှာတချို့ပြေသွားတာမျိုးလည်းဖြစ်နိုင်တယ်ပေါ့။အဲ့ဒီအကြောင်းကိုနည်းနည်းလေးအသေးစိတ်တစ်သိချင်ပါတယ်။ဘာရေးပြ။ Okay ပါ။ဟိုကျွန်တော်တို့ဟိုဘုဆိုရှင်ရေခင်ပြီးရင်နောက်နေရာအချိန်ရှိပြီဆိုတာနဲ့အလုံးဝဆေးကိုစောက်တော့တော့ပါပဲ။ဒီအရင်ဆေးကိုစောက်တော့လိုက်ပါတယ်။ဒီအရင်ဆေးကဆီကိုဘလောက်ဖြစ်ဖြစ်စောက်တော့ပြီပါလိမ့်။အဲ့ကကျတော့စောက်တော့လိုက်ပြီ။စောက်တော့ပြီသူတို့ကငယ်ငယ်ကျတော့တော့လိုက်တဲ့အချိန်မှာ၆မှလောက်ပြည့်ပြီဆိုတော့လည်းအလုံးဝအကောင်ကြီးကတုံးကြသွားပါလိမ့်။ခလေးလေးကိုကိုယ့်ရဲ့နှုံးကိုကလည်းပုံနေသွားပါလိမ့်။တကယ်တဲ့ပုံမှန်ဆိုရင်တော့ကျွန်တော်တို့ပုံမှန်ဒီစီးရင်မတော့နေနေလေပဲတရားထိုင်လို့ကူရတာမဟုတ်ပါဘူး40ရက်ခင်ဗျာ60ရက်ခင်ဗျာတော့ပဲဘုနိုင်တာပါအဲ့မှာဝင်လွတ်နိုင်တဲ့နေရာရှိပါတယ်ဒါပေမဲ့ကိုကဒီဘက်ကဒီရာခိုင်နှုန်းထဲမှာပါသွားလို့မဖြစ်ပါဘူးကျွန်တော်ကနောက်ထပ်ဒေသလေးကိုကျွန်တော်ခရီးကိုကျွန်တော်အချိန်ကပေးချင်တော့တာเนาะအဲ့ခါကျတော့ဘောင်းနေရတော့ဘာပဲဖြစ်ဖြစ်အစိုးရရာမျိုးတိုက်ရိုက်တယ်ဟိုစတက်လိုက်ပြီးတော့ကျွန်တော်တော့ပြင်ပါဆိုရှင်ကျွန်တော်ကောင်းကြီးကြောက်သွားပြီးခရီးလေးကိုလည်းကူဖို့တော့ပါတော်တော်များများပါပါအဲ့လိုပဲပြီးရင်လူတွေမှာပါလိုက်တော့ရတယ်နေသွားပ
ဒါဆိုတော့တော့ PD စီကိုကူးဆက်မှုလုပ်တာဟာကျမတို့ဘယ်သူ့ကိုမှတော့ပြန်ခင်လို့ပြောလို့မရပါဘူးကျမတို့ less than 1% လို့တော့ကျမတို့ပြောအောင်ပေါ့ဖြစ်ပါတယ်ဒီလိုတော့တော်တော်ကြီးကိုကြိုက်တယ်ပေါ့နော်ဒါတော့ကြည့်ရောဟိုဟာပြင်ပါတယ်အဲ့တော့အချို့ PD ကတော့ကျမတို့ဒီလိုဆိုင်နေဆိုတော့ပြောတယ်ပြန်ပြေတော့ဆက်တော့မှာလေသူအေးချိန်ကြီးကောင်းပြီးတော့ကြားတော့ပြီလားဒါဆိုရင်တော့ဘောကဝေးခွာတဲ့ဒီလမ်းအစားဒီခင်တို့အစားဘယ်လိုဒီခင်တို့မှာကောင်းလို့ညားရရရှိတယ်အဲ့တော့အချို့ PD ညားဆိုရှင်ဒီလိုလေးကိုတိုက်တယ်ပြီးပြီးတော့တိုက်လိုက်တာတိုက်ပြီးတော့ပြီးပြီးရောဘူးဗျာမကူကြဘူးဘာလို့လဲဆက်ပြီးတော့ဘယ်လိုမှပြောနိုင်မှာမဟုတ်ဘူးဘာလို့လဲဆက်ပြီးတော့ဆက်အောင်ပြောင်းနေတာလဲဒါပေမဲ့ခုဆိုရင်ကိုယ်ဝန်ဆောင်ရေးကိုတောင်းတရင်နေပဲရက်ကိုလမ်းစာတိတ်ရှိရောပါဦးတော့မှတည်တည်ထွားပါမယ်ဘာမှရှောက်လို့တိုက်တော့မှာလဲဖြစ်ပါတယ်အရေးကြီးတာကိုယ်ဝန်ဆောင်ပြီးခင်ဟာဒီဆေးကိုတောင်းမယ်ဆိုလို့ရှင်ကျွန်တော်တို့ကကိုယ်ဝန်ဆောင်နဲ့ပထမ3လအတွင်းကစတော့လိုက်မယ်ဆိုရင်ထိရောက်မှုကအများဆုံးရမှာပေါ့နော်ပထမ3လအတွင်းမှာစတော့လိုက်ရင် तू က6လလောက်နေလို့ရှိရင်သွေးထဲမှာပိုးကောင်းရင်တိုင်းလို့မရတော့နေသွားတဲ့အဲ့အချိန်ခါကျရင်ကူးဆက်မှုကမရှိသလောက်ကိုဖြစ်သွားတယ်ပေါ့ပြဿနာကဘာလဲဆိုတော့တချို့ကမွေးကန်ကြီးမှာကတ်ရောက်လာတယ်သို့မဟုတ်မွေးတဲ့အချိန်မှာမှကတ်ပြီးတော့အဲ့ဒီအချိန်မှာမှ HIV ပိုးရှိမှန်းအရေးပေါ်ဆက်လိုက်လို့သိတယ်အဲ့ဒီခါကျတော့အခက်အခဲရှိတယ်ဒါတောင်မှမွေးတဲ့အချိန်မှရောက်လာတယ်အဲ့ဒီအချိန်မှ HIV ပိုးရှိတယ်ဆိုတာသိတယ်ဆိုရင်တောင်မှအမေကိုဆေးတလုံးတိုက်မယ်မွေးလာတဲ့ကလေးကိုလည်းဆေးတစ်ခါနဲ့ပတ်စပ်တဲ့ထည့်လိုက်မယ်ဆိုရင်တောင်မှကူးဆက်မှုနှုန်းရှော့ချလို့ရသေးတယ်တရားခိုင်နှုန်းတော့မဟုတ်တော့ဘူးပေါ့နော်ပြီးရင်ဒီကလေးကိုဆက်ပြီးတော့ဆက်ချပြီးတော့ဆေးကိုဆက်တိုက်သွားမယ်ဒါကြောင့်အရေးကြီးဆုံးကဒီနေ့ဒီရက်မှာကျွန်တော်တို့ဒီကျန်းမာရေးဝန်ထမ်းအားကစားဝန်ကြီးဌာနကကျွန်တော်တို့ဦးစားပေးနေတာမိခင်သေးပြောင်းမှုနှုန်းကျဆင်းဖို့မှာဦးစားပေးနေတာအကုံလုံးဟာမိခင်တွေဟာကျွန်တော်တို့ကကျန်းမာရေးဌာနတွေမှာဟိုကလေးမွေးဖို့ဆိုတာကိုလိုက်ပြီးတိုက်တွန်းနေပါတယ်အဲ့တော့ကျွန်တော်တို့ကကျန်းမာရေးဌာနရောက်လာရင်တော့အကုံလုံးကိုသွေးစစ်တဲ့စစ်လို့ရှိရင်အကုံလုံးကာဝယ်ဖို့ကာဝယ်မှုရရှိပါတယ်ကျွန်တော်တို့အခုအရေးကြီးနေတာကျန်းမာရေးဌာနကိုမရောက်လာဘူးကျန်းမာရေးဝန်ထမ်းတွေနဲ့ထိတွေ့မှုမရှိဘူးအာကျန်းမာရေးစောင့်ရှောက်မှုပေးနေတဲ့အဖွဲ့အစည်းတွေနဲ့ထိတွေ့မှုမရှိဘဲနဲ့သူ့ဟာနဲ့သူအိမ်မှာဝေးလံတဲ့ဒေသတွေမှာအိမ်တွေမှာသူ့ဟာနဲ့သူမွေးနေတဲ့ဟာတွေကြတော့ကျွန်တော်တို့ကအလုံးဝမှမသိဘူးပေါ့နော်အဲ့ဒီအခက်ခဲဆောစော TB ကိစ္စပါ TB ဟာကျွန်တော်တို့က CD4 နဲ့သွားပါတယ်ခုခံစွမ်းအားကို CD4 ဆိုတာနဲ့တိုင်းတယ်ဒါ CD4 ဆိုတာဒီသွေးပြူဥပေါ့နော်သွေးပြူဥတစ်မျိုးခုခံအားပေးတဲ့သွေးပြူဥတစ်မျိုးပါမဟာ450နဲ့1000ကျော်လောက်အထိရှိတယ်တစ်ဖြည်းဖြည်းကျလာတဲ့အခါကျရင်ဆိုလိုတာ CD4 200လောက်အောက်ကိုရလာလို့ရှင်သူကခုခံအားတော်တော်ပြည့်စည်သွားတယ်ယောဂပိုးတွေမျိုးစုံပိုးခံတာလည်းဝင်လာတယ်ဝင်လာတော့ကျွန်တော်တို့နိုင်ငံမှာ TB ရောဂါတော်တော်လေးပေါများပါတယ်ကမ္ဘာပေါ်မှာ TB အများဆုံးဖြစ်တဲ့နိုင်ငံ22နိုင်ငံထဲမှာပါနေပါတယ်အဲ့တော့ကျွန်တော်တို့အရင်ဆုံးဝင်လာတဲ့ပိုးဟာ TB ပိုးပါပဲအဲ့တော့ TB ပိုးဟာတာမန်အခြေအနေမှာဆိုလို့ရှင်အဆုတ်မှာပဲအသက်ရှူပြီးဝင်လာတာ ਉਹ သူများချောင်းဆိုးတယ်ကိုအနီးနားမှာချောင်းဆိုးတယ်ကိုရှူမိတယ်ဆိုအဆုတ်မှာဖြစ်တယ်အဆုတ်မှာရင်ရက်သွားတယ်အဆုတ်မှာရောဂါဖြစ်တယ်အနာဖြစ်တယ်ဖျားတယ်နာတယ်တခြားမပြန့်ပါဘူးတောင်ယုံတိုင်ဒါပေမဲ့ခုခံအားကြနေတဲ့အချိန်မှာ तू ကပြန့်သွားတယ်တကိုယ်လုံးပြန့်သွားတယ်ပြန့်သွားရုံနဲ့မကဘူးခုခံအားဆိုပါလို့ CD4 က10လို့20လို့30လောက်ရောက်တဲ့ခါကျကိုခန္ဓာဟာမတုံ့ပြန်နိုင်တော့ဘူးမတုံ့ပြန်နိုင်တော့ तू ဟာတကိုယ်လုံးပြန့်နှံ့သွားရုံနဲ့မကဘူးကိုခန္ဓာတုံ့ပြန်မှုမရှိတဲ့အတွက်အဖျားလည်းမတက်တော့ဘူးသဘောကချောင်းလည်းမဆိုးတော့ဘူး तू ကတတ်မှန်ရိုက်ကြည့်လည်းမသိတော့ဘူးဒါပေမဲ့ TV ပိုးကတော့ပြန့်နေတယ်လူနာကတော့ကြိတ်လိုက်ရင်ကျွန်တော်တို့ကပိန်ချုံလာတဲ့နေထိုင်မကောင်းဖြစ်လာ။အဲ့ဒီအချိန်မှာကျွန်တော်တို့က ARD ဆေးကိုသွားတိုက်လိုက်တယ်။ TB ရှိမှမသိပဲ ARD ဆေးသွားတိုက်လိုက်တဲ့အခါကျတော့ဗျောကနေခုခံစွမ်းအားလည်းကောင်းလာရောကျွန်တော်တို့ကကိုခန္ဓာကနေပြီးတော့ဒီ TB ပိုးကိုတိုက်ဖြတ်ပါလေရော။အဲ့ဒီခါမှာအကြီးအကျယ်ပေါ့နော်ကျွန်တော်တို့ကဒီယောဂလက္ခဏာတွေထလာတာပေါ့နော်။ဆိုတော့ကျွန်တော်အဲ့ဒီဥစ္စာကိုသိတိထားရပါတယ်ကျွန်တော်တို့လူနာ TDDD HIV TB ဖြစ်တဲ့လူနာတွေရဲ့30ရာခိုင်နှုန်းလောက်မှာဒီလိုဖြစ်နိုင်တယ်အဲ့တော့ကျွန်တော်တို့ကသိပြီးယောဂအဆင့်မြင့်တဲ့လူတွေမှာဒီ TB ပိုးရှိမရှိကိုကျွန်တော်တို့ကစနစ်တကျခေါ်ထုတ်ဖို့လိုတယ်အဲ့တော့တစ်ခါတလေတမန်ရိုက်လို့လည်းမပေါ်တော့ဘူးတတိစစ်လို့လည်းမပေါ်ဘူးဒါပေမဲ့ကျွန်တော်တို့ဓာတ်တွေကိုဟိုဟာကျွန်တော်တို့ဟိုဟာရှိပါတယ်ကျွန်တော်တို့ရေးထားတဲ့ဒီကမ္ဘာ့ကျန်းမာရေးအဖွဲ့ကလည်းရေးထားတာတွေရှိပါတယ်လမ်းညွန်တွေပေါ့ဘယ်လိုကူရမလဲဆိုတော့ကျွန်တော်တို့လည်းကျွန်တော်မြန်မာနိုင်ငံအတွက်ပြုစုထားတဲ့လမ်းညွန်တွေရှိတယ်အခုလည်းအစ်စ်ထပ်ပြီးပြုစုထားတာရှိတယ်ဆိုတော့ဒါကတော့အကုန်လုံးဒါဆရာဝန်တွေအကုန်လုံးသိဖို့လိုပါတယ်အဲ့တော့ဆိုလိုတာတော့ TB ယောဂါတိတ်ပြီးအဲ့တော့ကျွန်တော်တို့တစ်ခါတစ်ခါလူနာတွေက
ာဆရာကြီး ARD တောက်ချင်ပြီတောက်ချင်ပြီဆိုပြီးအတင်းမဲ့သူကစိတ်ဆောနေတယ်ကျွန်တော်ခဏလေးစောင့်မှနှစ်ပတ်စောင့်မှတစ်လစောင့်မှအစားရှိသဖြင့်ပေါ်ဆိုအာသူတို့က ARD ပဲတောက်ချင်နေတကယ်မဟုတ်ဘူး तू တစ်လကျော်ဖျားနေတာတို့တိတိသာသာပိန်ချုံသွားတာတို့ဟာအကျိတ်တွေပေါ်လာတာဒါ TV ဒါပေမဲ့အများနာလေတာ TV ဆိုတာအဆုတ်မှရှိတော့အဆုတ်ယောဂါလို့ပေါ်တယ်ခုခံအားကြတဲ့လူတွေမှ TV ရတကူလုံးမှဖြစ်တယ်ကျေးဇူးတတခြားမိကွန်ရှင်ဟုတ်ကဲ့မိပါငါကလည်းကိုကျွန်တော်တို့ကနေချင်တာကတော့အပြင်မှာကျတော့ယောဂရှိတယ်ဒီပြင်မှာကျတော့ယောဂမရှိဘူးအဲဒီနည်းနည်းအောင်မွေးတယ်အစည်းဆုံးမှာကျတော့ယောဂမရှိဘူးအငယ်ဆုံးလေးမှာကျတော့ယောဂရှိပါစေအဲ့ကိစ္စလေးတပြည့်ချင်လို့နေချင်တာအဖေကျားရတာကျွန်တော်နားလိုက်တာဖခင်မှာယောဂရှိတယ်ကျားရတာနော်နေချင်မှာယောဂမရှိဘူးဆိုလို့ရှိရင်တကယ်တော့တာမီးမွေးဖွာတာကအမေကပူရတယ်။ဟုတ်ကဲ့အမေရမယ်ပူရတဲ့ခါကျတော့ရှင်ဒါသမီးကြီးကယောဂပူရမယ်ဆိုရှင်မိခင်စီရပဲရနေတာဖြစ်ပါလိမ့်ခင်ဗျာ။အရောက်မလို့မိခင်မှာယောဂမရှိဘူးဆိုရှင်ဒီမှာလည်းသူ့ရဲ့ကလေးတွေမှာလည်းဒါမှအဖြစ်ဆိုတော့ယောဂပူရမရှိနိုင်ပါဘူး။သူဆက်အဲ့ဒါမဖြစ်နိုင်ပါဘူးခင်ဗျာ။ဒါကြောင့်မလို့အကြီးလေးမှာလည်းယောဂမရှိဘူးအငယ်လေးမှာယောဂမရှိဘူးဆိုတော့ဖြစ်။ဖြစ်ရမှာပါ။ဒါပေမဲ့ငယ်လေးမှာရှိနေတယ်တသက်ရှိနေဆိုရင်တော့ဒါဒီမိခင်ရတာမဟုတ်ဘူးလို့ပဲကျွန်တော်ပြောတရားပေါ်ပြောနေပါလေ။အဲ့တော့တခြားကျွန်တော်ပြောနိုင်ပေါ့နော်အကြောင်းအရာတစ်ခုခုရှိလို့ရောပူပူဆက်တဲ့အခြေအနေတစ်ခုဖြစ်သွားလို့ရှိပါလိမ့်မယ်။အခုတာမန်အဖြစ်တော့ဖြစ်နေလို့ကျွန်တော်ပြောပါမယ်။သွေးလည်းသွေးမှောင်စရာငယ်ဆုံးလေးမှာအခုရောတာရှိတာ။ဘုဆိုစိတ်အောင်တောက်နေရမယ်။မိရတော့ရောတာရှိပါဘူး။ဘယ်ရွေးများလဲဖြစ်နေတော့မလဲ။ခလေးငယ်ရတဲ့ရွေး။ခလေးကတော့ဒီပေါ်မှာရှိပါစေ။ဘုနဲ့ခလာရှိ။စိတ်လည်းတောက်နေရပါ။အကြောင်းမရှိဘဲနဲ့တော့မကူဘူးဗျ။နော်အဲ့တော့ဘာအကြောင်းလဲဆိုတာတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါကတော့အသေးစိတ်စစ်ဆေးမှပဲသိမှာပဲနော်အကြောင်းမရှိဘဲတော့မကူးဘူးလေတွေကလည်းမကူးနိုင်ပါဘူးအကြောင်းချင်းကြိုက်လို့လည်းမကူးပါဘူးဒါတွေကတေးကြပါလေနော်ဟုတ်ကဲ့ဆိုကြနာတစ်ခုကလည်းနောက်တစ်ခုကတော့တာမန်တူနေထိုင်ရင်မကူးဆက်နိုင်ပါဘူးတာမန်တူနေထိုင်နေတူအများကြီးရှိပါတယ်တာမန်တူပဲနေထိုင်နေတယ်အေးမာမေမာယောဂပုရှိတော်လည်းပဲဆိုတော့ကိုဝင်ဆောင်ရှင်တော့မကူးခဲ့တဲ့ခလေးတွေကတော့တွေ့လို့ဒီမိဘနဲ့ကြီးပြင်းတာလို့မကူးဆက်ပါဘူးဒါကကြားလိုက်တဲ့ကြောင့်မလို့အဒီလိုကကူးဆက်နိုင်မလားလို့ခင်မမားစီခြင်းပေါ့နော်ဆရာကြီးပြောသလိုပါပဲအကြောင်းတစ်ခုရှိလို့ရှိမှာပါအကြောင်းမရှိဘဲနဲ့တော့ဒီတိုင်းကူးကူမကူးနိုင်ပါဘူးခင်ဗျတေချာတေးစိတ်လေးပြန်ပြီးတော့လေးလာကြည့်မှလာတယ်ဆိုတော့ကျွန်တော်တို့ဖြူပေးနိုင်မှာဖြစ်ပါတယ်